အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းကျွန်တော်တို့ဘောလုံးပြည်သက်တွေပေါ့ဒါဟိုတနေ့ကဆိုရင် Cristiano Ronaldo ရဲ့အပြောင်းရွှေ့က breakthrough ဖြစ်သွားပြီးတဲ့အချိန်မှာဘောလုံးလောကတစ်ခုလုံးအဝတ်အကွယ်ဖြစ်သွားတယ်အစောပိုင်းကာလာတို့က Messi ပြောင်းရွှေ့ဖြစ်တယ်ပြီးတော့မှ Ronaldo ပြောင်းရွှေ့ဖြစ်တယ်တစ်ချိန်တည်းမှာပဲတောင်းလျှောက်သတင်းတက်နေတဲ့ Kylian Mbappe ရဲ့အပြောင်းရွှေ့အားလုံးသိတာက Paris Saint-Germain က Real Madrid ရဲ့ကမ်းလှမ်းမှုကိုလက်ခံလိုက်ပြီးအားလုံး okay တယ်လို့ဆိုထားပေမဲ့မထင်မှတ်ပဲနဲ့ Kylian Mbappe ရဲ့အပြောင်းရွှေ့ဟာဒါအတိုင်းဓာတိကြောက်ကြသွားတယ်။ထို့ပြင် Real Madrid က Kylian Mbappe ကိုခေါ်ယူဖို့အတွက်ဆက်စချင်းမှာယူရိုတန်160နဲ့ကမ်းလှမ်းနေဆက်စချင်းတုန်းက130နဲ့150ကျသူတို့ကမ်းလှမ်းနေအဲ့ဒါက report တွေပဲတက်တယ်။နောက် official bid ကတန်160နဲ့ကမ်းလှမ်းနေ Mbappe ကစာချုပ်တစ်နှစ်ပဲကျန်တယ်ဒါပေမဲ့ PSG နဲ့သူ့ကြားမှာအလွတ်ပြောင်းရွှေ့ခြင်းနဲ့မထွက်ပါဘူးဆိုတဲ့သဘောတူညီမှုတစ်ချက်ရှိတယ်လို့ Paris Saint-Germain ရဲ့အားကစားဒါရိုက်တာကအပိုင်ပြောထားတယ်။အဲ့ချက်ကလည်း Real Madrid ကိုတိုင်းတာတခုစီခက်ခဲဆို PSG ကလည်းတင်းခံထားတဲ့သဘောတရားရှိတယ်။ Kylian Mbappe နဲ့ Paris Saint-Germain ကြားမှာနောက်ွယ်ကဘယ်လောက်ထိခိုင်မာတဲ့သဘောတူညီမှုမျိုးလဲ။ဒါပေမဲ့ Real Madrid ကတော့သူတို့လှုပ်ရှားရှိတာလှုပ်တဲ့အနေနဲ့ Florentino Perez ကတန်160နဲ့တရားဝင်ကမ်းလှမ်းတယ်။ဒါ PSG ရဲ့ဥက္ကဋ္ဌ Akrafy ကိုတိုင်ကချက်ချင်းပဲညင်းလိုက်တယ်။ Leonardo ကလည်းညင်းလိုက်တယ်။ဆိုတော့ဒါအပြောင်းရွှေ့ကဖြစ်နိုင်ဖို့ PSG ဘက်က patient game လုပ်တယ်ဘာညာပြောပြီးတော့တန်220လောက်ထိရရင်သူတို့ဘက်ကထုတ်မယ်လို့သတင်းပြန်ထွက်လာတယ်။အဲ့ဒီမှာ Real Madrid ကပေးဖို့အစီအစဉ်မရှိပေမဲ့နောက်ထပ်တစ်ချိန်ထပ်တိုးပြီးကမ်းလှမ်းမယ်လို့သတင်းတွေပြန်ဖော်ရလာတယ်။ဒီနေရာမှာ Paris Saint-Germain နဲ့ Real Madrid ကြားမှာအဓိကဘာလဲဆိုတော့ကစားသမားကိုယ်တိုင်ကအရန်ပြောင်းချင်နေတဲ့အတွက် Real Madrid ကဒီပြောင်းရွှေ့မှာသူတို့အနေနဲ့တေချာပေါက်ရမယ်လို့တွက်ထားတယ်။ဒါပေမဲ့တစ်ဖက်က PSG ကလေ Kylian Mbappe ကိုအနည်းဆုံးတော့တစ်နှစ်တော့ထိမ့်မယ်။ဘီလီယံနာပိုင်ရှင်ဖြစ်တဲ့အတွက်တန်150-60ကသူတို့ဘာမှမဟုတ်ပေမဲ့လေတစ်ဖက်ကလည်းဒါသူစဉ်းစားနေတဲ့အချက်တွေအများကြီးရှိတယ်။ဆိုတော့ဒါ PSG ဘက်ကဒါတင်းခံထားတဲ့220လောက်ထိသူတောင်းထားတယ်အနည်းဆုံး200ပေါ့ဗျာ။ဒီနေရာမှာ Real Madrid က okay ဒါဆိုရင်လည်းငါတို့ဘက်ကဒုတိယအကြိမ် official bid ထပ်လုပ်မယ်။ဒါပထမတက်ပိုးတဲ့ကမ်းလှမ်းမှုဆိုပြီးတော့ယူရိုတန်180ပြီးတော့မှအပိုစုချင်းငွေ10တန်းနဲ့တန်180ကိုကမ်းလှမ်းလိုက်တယ်။အဲ့ကမ်းလှမ်းပြီးချင်းမှာကျွန်တော်တို့ပြည်သစ်က IMC report တို့လက်ခိသတင်းစာတို့တစ်ဖက်ကစပိန်က Deportivo Mundo တို့ Marca တို့ AS တို့အားလုံးမှာပေါ်ပြလာတာက Kylian Mbappe အပြောင်းရွှေ့ဟာ Real Madrid နဲ့ကြားမှာ Paris Saint-Germain ကလက်ခံလိုက်ပြီဆိုတဲ့တဲ့အဲ့ချိန်မှာ Cristiano Ronaldo ရဲ့အပြောင်းရွှေ့ကလည်း Premier League ဘက်မှာအရန်ကိုဟော့နေတဲ့အချိန်မှာ Mbappe အပြောင်းရွှေ့ကလည်းတက်နေတယ်ဒါ Ronaldo အပြောင်းရွှေ့ကြောင့်ဒါ Mbappe ရဲ့အပြောင်းရွှေ့မိန်သွားပေမဲ့သူ့ပြောင်းရွှေ့ကဆက်ပြီးရှင်းနေတစ်ချိန်တည်းမှာ PSG ကလက်ခံလို့ Real Madrid ကတော့မှသူ့ရဲ့ presentation အတွက်တေချာပြင်ဆင်နေတဲ့သူပြင်စက်တင်ဘာထဲမှာသူတို့ဘက်က Santiago Bernabeu ကွင်းထဲမှာတော့ Mbappe ကိုခန်းခန်းနာနာကြိုဆိုဖို့တောင်လုပ်ထားတယ်ဒါပေမဲ့ချက်ချင်းစလိုပဲဥက္ကဋ္ဌဖြစ်သူ Akrafy ကနည်းနည်းလေးအပြောင်းလဲဖြစ်သွားပုံရတယ်သူစဉ်းစားတာပေါ့Mbappe ကို100စီဆက်ထားပြီးတော့သူတို့ဘက်က Champions League ပြိုင်ပွဲဘာညာအတွက်ကိုသူတို့ဘက်ကပြင်ဆင်မယ်ဒီလိုမျိုးပြန်စဉ်းစားပြီးတော့ Real Madrid ဘက်ကဒုတိယအကြိမ်ကမ်းလှမ်းထားတာက report တွေကတော့လက်ခံတယ်ဆိုပေမဲ့ officially ရ PSG ဘက်ကလက်မခံထားသေးဘူးဒါကို reply မလုပ်သေးဘူးလို့ပြောတယ်အဲ့အတွက်ကြောင့် Real Madrid ကဒါစနေနေ့မှာ Paris Saint-Germain ကိုထပ်ပြီးတော့နောက်ထပ်တစ်ချိန် message ပို့တယ် okay ငါတို့ကတော့ second bid နေနဲ့180 million တန်180ပေးထားပါတယ်မင်းတို့ဘက်ကငါတို့ကိုအမြန်ဆုံးတုံ့ပြန်ပါရောင်းချင်ရောင်းမယ်မရောင်းရင်မရောင်းဘူးဆိုရင်တော့ရှင်းနေငါတို့နွေရာသီမှာအလွတ်ခေါ်မယ်နောက်6လောက် channel ကလာမှာ Mbappe နဲ့ free contract ချုပ်မယ်နွေရာသီရောက်တဲ့အခါမှာငါတို့ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မယ်ဒါပေမဲ့ PSG ဘက်ကဒါအဲ့လိုမျိုးတုံ့ပြန်မှုကိုအခုလောလောဆယ်မှာဘာမှတုံ့ပြန်ထားခြင်းမရှိပေမဲ့ Real Madrid ကနောက်တစ်ခါထပ်ပြီးဖိအားပေးတယ်အဲ့ဒါကဘာလဲဆိုတော့ PSG အသင်းအနေနဲ့ Kylian Mbappe ကိုရောင်းချမယ်ဆိုရင်သူတို့ဘက်က Real Madrid ဘက်ကလည်းသူတို့ပြင်ဆင်စရာရှိတာဟိုရောင်းချမယ်ဆိုရင်တနင်္လာနေ့ညနေ9နာရီနောက်ဆုံးသူတို့ကိုအချိန်ပေးပြီးတော့ reply လုပ်ပါဒါသူတို့အတွက် deadline ပေးထားတာဗျာငါတို့တန်180ကမ်းလှမ်းထားတယ်တနင်္လာနေ့ညနေ9နာရီမှာဘာလို့ဆို transfer window ကအင်္ဂါနေ့မှာပိတ်မှာဆိုတော့တနင်္လာနေ့ညနေ9နာရီမှာငါတို့ကိုနောက်ဆုံး reply လုပ်ပါတကယ်လို့ reply မလုပ်ခဲ့ဘူးဆိုရင်တော့ငါတို့အပြောင်းရွှေ့ကို withdraw လုပ်သွားမယ်လက်တော်နေထားရ Real Madrid ဘက်ကကြည့်တဲ့အခါ Kylian Mbappe ရဲ့အပြောင်းရွှေ့မှာတကယ်လို့အပြောင်းရွှေ့ဖြစ်ရင်သူတို့ဘက်က Eden Hazard ကိုသူတို့ထုတ်ဖို့စဉ်းစားထားတယ် Eden Hazard ကို Juventus အပါဝင်အသင်းကိုသူတို့ဘက်ကရှင်းထုတ်ဖို့လုပ်နေတယ် Hazard ရဲ့လစာကလည်းများသလိုကျောင်းနံပါတ်9ကိုလည်း Kylian Mbappe ကိုသူတို့ဘက်ကပေးချင်ပုံရတယ်ဆိုတော့ဒါ Real Madrid ကစားမတွေအားလုံးက Kylian Mbappe ကိုအပိုင်တွက်ထားတယ် Carlo Ancelotti ကတော့အခုချိန်ထိ Mbappe ရဲ့အပြောင်းရွှေ့ကိုမပြောထားဘူးသူညှင်းဆန်ထားစေဖြစ်ပေမဲ့ Real Madrid ဘက်ကယုံကြည်မှုအပြည့်ရှိတယ်တေချာခန်းခန်းနာနာနဲ့ကြိုးဆိုဖို့လည်းလုပ်ထားတယ်ဒါကို PSG က patient king လုပ်နေတယ်ဆိုတော့ရောင်းတင်လားမရောင်းတင်လားသူတို့စဉ်းစားနေတယ်
ဒီတန်150ကိုယူလိုက်မလားဒါမှမဟုတ်ရှင်နွေရာသီမှာအလွတ်ထွက်ခွာသွားလားဒီတရားဒီမှာငါတို့ချန်ပီယံလိရရင်ပိုတော့အမျက်ရှိမယ်ဆိုတဲ့အချက်ကိုသူတို့စဉ်းစားနေတယ်မက်ဆီရဲ့နေမာရဲ့အမ်ဘပေ3ယောက်တိုက်စစ်အတွင်းနဲ့ချန်ပီယံလိဖလားကိုဒီရာသီမှာသူတို့ဟန်တင်လုပ်လိုက်မယ်အဲ့ဒီအောင်မြင်မှုနဲ့ဆိုရင်တန်150က nothing ပဲဆိုတဲ့ပုံစံမျိုး Paris Saint-Germain ရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ပိုင်ရှင်ဖြစ်သူကစဉ်းစားထားတယ်အခုလောလောဆယ်မှာကီလီယန်အမ်ဘပေကကျွန်တော်ခုနပြောလို့ပေါ့သူ့ရဲ့ရှေ့နေနဲ့ agent ဖြစ်သူက Real Madrid ကိုပြောင်းပါကီလီယန်အမ်ဘပေရဲ့ဖခင်ဖြစ်သူက Paris Saint-Germain ရဲ့စာချုပ်တစ်ကိုလက်ခံလိုက်ပါပြီးတာနဲ့ PSG မှာပဲဆက်နေပါဆိုတော့ PSG ကဒါအမ်ဘပေရဲ့အပြောင်းအရွှေ့မှာစာချုပ်ကိုသူတို့ဘက်ကတရားမဝင်ပေါ့ကျွန်တော်တို့ report တွေရ3ချိန်ကမ်းလှမ်းတယ်တကယ်တမ်းကမ်းလှမ်းမှုမှာ9နှစ်စာချုပ်ဒါယူရိုတန်100အစိတ်ရှိမဲ့စာချုပ်မျိုးကိုသူ့ကို9နှစ်တစ်ချိန်ကမ်းလှမ်းတယ်အဲ့စာချုပ်ကအရန်များတယ်ဆိုပြီးသူကပယ်ချလိုက်တယ်အဲ့ဒါနဲ့ PSG ကချက်ချင်းမဲ့နောက်တစ်ခါ3နှစ်စာချုပ်2024ထိရှိမဲ့နောက်တစ်ခါတစ်ချိန်ထပ်ကမ်းလှမ်းတယ်အဲ့ဒါကိုလည်းအမ်ဘပေကထပ်ပြီးပယ်ချတယ်အမ်ဘပေကအစောပိုင်းတုန်းက Paris Saint-Germain ကိုပြောတယ်ငါ့ကိုစာချုပ်ချုပ်ဆိုခြင်းငါချုပ်မယ်ဒါပေမဲ့ပြောင်းရွှေ့ကြီးဘလောက်နဲ့ရော်ကြီးစာချုပ်ထားပြီးတော့ငါထွက်ခွာလို့ရတယ်ဆိုတဲ့အချက်ကိုမင်းတို့ထည့်ပေးရမယ်ဆိုလိုချင်တာကပြောင်းရွှေ့ကြီးကိုတန်း200ဆို200 220ဆို220လောက်တခုခုတတ်မှတ်လိုက်ဗျာတတ်မှတ်ပြီးတဲ့အခါမှာအဲ့ပြောင်းရွှေ့ကြီးတဲ့အညီငါထွက်သွားလို့ရမယ်အသင်းပေါ့ဒါ Real Madrid ကိုပဲညှိုးတာပဲဒါပေမဲ့ပြဿနာက Real Madrid ဘက်က Florentino Perez ကဘာဆိုးရင်လဲဆိုတော့ Kylian Mbappe စိတ်ပြောင်းသွားမှာနောက် Real Madrid ပြည်သက်တွေတော်များများစိုးရင်တဲ့ချက်ကနွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရတာတော့ဟုတ်ပါပြီနွေရာသီကြမှာ Kylian Mbappe က maybe ဒါ PSG နဲ့ဒါမတော် Champions League တွေပါရသွားခဲ့ရင်ဒီအသင်းမှာပျော်ရွှင်ပါတယ်ဆိုပြီးဆက်နေသွားရင်သူတို့ဘက်ကခက်ခဲသွားမယ်ချိန်ထဲမှာပဲ Kylian Mbappe ရဲ့ဒါ PSG ဘက်ကလုံးဝမကစားဘဲနဲ့အရန်ထားလိုက်လို့ချီကျသွားရင်လေ Real Madrid ကစဉ်းစားရခက်မယ်နောက်တစ်ခုကလည်းဘာဖြစ်လဲဆိုတော့ Manchester United တို့ Chelsea တို့ Liverpool နဲ့ Premier League ကလပ်တွေရဲ့ငွေအလုံးကြီးသုံးပြီးဝင်လာခဲ့ရင်လေKylian Mbappe ကိုအခုလိုမျိုးလွယ်ကူကူရနိုင်ဖို့ခက်မယ်အဲ့ချက်တွေကို Perez ဘက်ကစဉ်းစားနေတယ် PSG ကလည်းအခုလောလောဆယ်မှာ Richarlison ကိုလိုချင်တယ် Everton က Richarlison နေရာမှာ Celtic တိုက်စစ် Oswani အဒွားကိုခေါ်ချင်တယ်တစ်ဖက်မှာ PSG က Haaland ရဲ့အပြောင်းရွှေ့ Haaland ကလည်းအပြောင်းရွှေ့ဖြစ်လာဖို့တကယ်က agent ဖြစ်သူ Mino Raiola ကလည်း Paris Saint-Germain ကိုပြောင်းဖို့အတွက်ကို push လုပ်နေတယ်ဒါ Borussia Dortmund ကနေပြောင်းရွှေ့ခြင်းဘယ်လောက်နဲ့ပြောင်းมาလဲဆိုတော့အခုအပြောင်းရွှေ့အားလုံးကတွေ့ဝိုက်ပြီးဖြစ်နေတယ် Ronaldo အပြောင်းရွှေ့က simple ပဲ Ronaldo ထွက်တယ် Everton က Moise Kean ကဒါ Juventus ကိုပြန်ရောက်သွားတယ်ဒါပေမဲ့ Kylian Mbappe အပြောင်းရွှေ့ကြတော့ Mbappe ထွက်ရင် Hazard ထွက်မယ်ဆိုရင်တစ်ဖက်က Haaland ကို PSG ကပြန်ခေါ်မယ်ဒီလိုပုံစံမျိုးသူတို့အားလုံးကပတ်နေတယ်အခုလောလောဆယ်မှာတော့ Real Madrid က deadline ပေးထားပြီးသားပါဒါတနင်္လာနေ့ညနေ9:00 နာရီမှာ Paris Saint-Germain အနေနဲ့သူတို့အသင်းဒုတိယအကြိမ်ခံထားတဲ့ယူရိုတန်180ကိုလက်ခံခြင်းလက်မခံလို့ရှိရင်ငါတို့ withdraw လုပ်မယ်တကယ်ကအဓိကက Real Madrid က180ပေးလို့ဒါသူတို့ဘက်က reply မလုပ်ဘူးဆိုရင်သူတို့ဘက်ကတခြားလုပ်စရာရှိတာကိုလုပ်မယ်တကယ်လို့များအကြောင်းပြန်တာဆော့သိရမယ်ဆိုရင် Eden Hazard အပါအဝင်တခြားကစားမတွေကိုထုတ်မယ်အခုလောလောဆယ်မှာ Real Madrid က Odriozola တို့ဘာလို့တော်တော်များများကိုလည်းသူတို့ဘက်ကအငားနဲ့ထုတ်ထားတယ်လေရှိတယ်ဆိုတော့အခုလောလောဆယ်မှာ Kylian Mbappe အပြောင်းရွှေ့ကကျွန်တော်တို့မျှော်လင့်ထားသလိုမဟုတ်ဘဲနဲ့ဖြစ်နေပြီအခု PSG ဘက်ကဘယ်လောက်ထိတင်းခံထားမလဲနောက် Ecalafi နဲ့တစ်ဖက်က Florentino Perez တို့ရဲ့အားပြိုင်မှုကစားမကိုယ်တိုင်က Real Madrid ဖြစ်နေပေမဲ့ပေးသက်တွေကိုယ်တိုင်ကစိုးရိမ်နေတယ် Paris Saint-Germain ပေးသက်တွေကတော့ Kylian Mbappe ကိုတစ်နှစ်လောက်ဆက်နေပေးဖို့ပြီးတော့မှသူတို့အနေနဲ့တစ်ခုဆုံးဖြတ်စီချင်ကြတယ်ဒီနေရာမှာအသင်းပိုင်ရှင်ပေါ်မှာမူတည်တဲ့ PSG အသင်းပိုင်ရှင်ကတန်150 180လောက်ကိုခေါင်းနဲ့မထည့်ဘူးဆိုရင်တော့တေးကြတယ်သူအသင်းကိုဆက်ထားမှာမဟုတ်ဘူးဒါစီးပွားရေး business က business ဖြစ်တဲ့အတွက်ကြောင့်စီးပွားရေးကပြန်ကြည့်ပြီးတော့တကယ်လို့များအဲ့180လုံးကို Haaland ကိုအပုံအော်ပြီး Haaland ကိုရခဲ့ရင်လည်းသူတို့တွေကအကျိုးမြတ်ရှိနိုင်တယ်လို့လည်းစဉ်းစားကောင်းပုံရတယ်ဘလို့ထင်လဲဒါပရိသတ်တွေအနေနဲ့ရောကိုယ့်ရဲ့အမြင်လေးတွေ PSG နဲ့ Real Madrid Mbappe တို့ရဲ့သုံးပွဲဆိုင်အပါဝင် Haaland ပါဝင်လာနိုင်ပွဲရှိတဲ့အပြောင်းရွှေ့ပေါ်ဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်